ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ဘက်စီတီဗီယာနေတဲ့လဲကြိုဆိုလိုက်ပါတယ်ဘက်စီပရိသတ်ကြီးညနာလေးမဖြူလို့စိတ်ညစ်နေတာလားဒါကြောင့်ဒီနေ့မှာတော့ညနာလေးဖြူဝင်းစုအေးစီမဲ့တရတိမနှုတ်ပေါင်းတင်ကြီးကိုဝင်းမြောက်ပေးလိုက်တယ်နော် ဒီစီရာတည့်တည့်အနှစ်နဲ့နွားနှုတ်နဲ့မျိုးတယ်နော်သတိပြုဝေးရမှာကတည့်တည့်ကိုမှုရတဲ့ခါရင်းကောင်းလေးမနာစီရပါဘူးရေရောထားတဲ့နွားနှုတ်လည်းမဖြစ်စီရပါဘူးနော် ยามวยท้าได้ตะติอันนี้แท้โหนัวนุละเพ่ซอตะซองคันแท้ยอวาปี้ยินญะนาบ่ตกเลยไปบา15นาทีขั้นทาบิญะนาติดไล่บา ပါတဲ့ကမျက်နှာအရေပြားပေါ်အဖုထစ်လေးကိုဆုပ်ယူပြီးနွားနှုတ်အစိကြောပေးလိုက်တာကြောင့်မျက်နှာကိုချုံးမတောက်ပါလာစေပြီးအရေပြားကင်းဆောင်လဲကာကွယ်ပေးနိုင်တယ်လေဒါဆိုမျက်နှာလေးဖြူဦးဖို့တရက်တိနွားနှုတ်နဲ့ပေါင်းတယ်ဆိုနော် အလားပါကျမကြီးနဲ့တခြားကျောင်းသားတွေကိုယူနေအောင်တက်ဆက်ပေးနေတဲ့ Bestie TV ကို Facebook တွင်မကပဲ YouTube မှာလည်းဆက်မွှေကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်